ဟုတ်ဟုတ်အဲအတိုင်းပြီးဝမ်းတာပဲခင်ဗျဝမ်းတာဆိုတော့ကျွန်တော်လောလောဆယ်တိုက်ပွဲမှာဆိုရင်ဒါဟိုရှိရညီကိုရဲဘော်တွေအကုန်လုံးပေါ့ဟိုကျွန်တော်တို့အပါဝင်ပေါ့တော်တော်များကအဲနေရောညရောဒါမနာပဲအဲဟိုပါဝင်ကြကြတယ်ပေါ့နော်အဲအခါလို့ဒီမှာပြင်းမနေပြင်းမနေဒါပေမဲ့အခုလိုမျိုးသူတို့တိုင်းကိုပြင်းနေရတဲ့ခါကျတော့လေပြင်းမနေတာပျောက်ပြီးတော့ပို့ပြီးဝမ်းတာပြည့်ပြည့်တယ်အဲဒါအောင်ငါတို့နာမငါတို့ဒီဒီရှိပါလားဆိုတော့ခံကြခံစားရခံကြတယ်နဲ့ဆိုပြီးတော့ဟိုအားဆိုင်နိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်လက်ရှိကလှုပ်ရှားနေတဲ့ခါမှာလည်းဒီဒီရထောက်ဖို့ထောက်ခံမှုဒီဒီအပ်ပေးမှုကမရှိဘူးဆိုရင်အဲဒီတော်လိုင်းကရက်တိနိုင်မှာမဟုတ်ဘူးပေါ့ဒါသူတို့တွေကြောင့်ရက်တိနိုင်တာဖြစ်တဲ့အတွက်အခုလိုမျိုးအပ်ပေးမှုတွေထောက်ခံမှုတွေနေရတဲ့ခါကျတော့ပို့ပြီးတော့ဟိုအပ်တော့ဝန်တမ်းပြီးပါလားခင်ဗျာဒီလာကြီးလှုပ်ငါအကုန်တန်းရင်တန်းစီလိုက်